Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့ August လ2ရက်နေ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျွန်တော်တင်ပြပေးချင်တာကတော့ဒီရဲဘော်ရှန်လီပြောထားတယ်ပေါ့နော်ဘုံမူကြီးတန်းထောင်းအောင်နဲ့စက္ခ200မိသွေးတုံးကြီးဖြစ်သွားတယ်ဆိုတဲ့သတင်းနဲ့အတူနောက်ထပ်ဆရာလေးမကျော်ပြောထားတဲ့မန်လီကျုံနိုင်ရမှာအလံစိုက်မယ်ဆိုပြီးမှသူပြောထားတဲ့သတင်းပေါင်းစုံကိုကျွန်တော်ကြည့်ရဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်မကြည့်ခင်မှာခေတ်ကအခုလေးတက်လာတဲ့သတင်းတွေကနေ၄ပုဒ်ကိုကျွန်တော်လေ့ဆက်ပေးချင်ပါတယ်နော်ဘုတ်ကတော့မန္တလေးတိုင်းစင်ကူးမြို့နယ်တိုက်ပွဲတွေအတွင်းဒုဗိုလ်မှုကြီးအောင်မင်းကိုပါဝင်29ကိုအရှင်ဖမ်းမိပြီးပြူစောတိတရားဦးကလက်နက်ချအညံ့ခံကလက်နက်83လက်ကိုသိမ်းဆည်းရရှိခဲ့တယ်လို့ကဲနဲ့တာမဟုတ်တော့ဘိုးကွန်ပြူဟာအမှတ်122တရင်ကတာဝန်ရှိသူတို့ကပြပြပါတယ်စင်ကူးမြို့နယ်တိုက်ပွဲတွေအတွင်းဒုဗိုလ်မှုကြီးအောင်မင်းကိုပါဝင်စစ်သားနဲ့ရဲ29ကိုအရှင်ဖမ်းမိပြီးရေတော်နဲ့ထုံးကြီးကတိုင်းမှာအကြက်ဖက်စစ်ကောင်စီလက်အောက်ခံပြူစောတိတရားဦးကလက်လက်ချအညံ့ခံခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။လက်လက်ချအညံ့ခံခဲ့တဲ့ပြူစောတိတွေစီကနေအမေဘွားတနက်ဆက်တလက် M22 တနက်တလက်အပါဝင်လက်လက်ခရံစစ်ဝတ်စုံတွေကိုတင်းဆက်ရရှိခဲ့လို့လည်းသိရပါဗျ။ကဲအားရစံ။ရှမ်းပြည်နယ်တရင်တဘောက်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကအရှိမြောက်တိုင်စစ်တနာကျော်အတွင်းအနီးကပ်တိုက်ပွဲတွေဖြစ်ပွားနေပြီးရမခပင်မတိုင်စစ်တနာကျော်ရုံးနယ်ဘိုကင်းမှာပါအပြန်အလှန်ပြစ်ခတ်မှုဖြစ်ပွားနေတယ်လို့စစ်ပတ်တရင်တွေစီကနေသိရှိရပါတယ်။မနေ့ကတိုက်ပွဲတွေမှာတော့ရမခရဲ့ပင်မစစ်ရုံးကြီးအထိတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးအကြမ်းဖက်စစ်တပ်ဟာရှော့တိုက်တုံးလက်နက်ကြီးတွေနဲ့တောက်လျှောက်ပြစ်ခတ်ခံနေရတယ်လို့ဒရုန်းတွေနဲ့လည်းဘုံကျဲချခံနေရလို့စစ်ပတ်တရင်တွေစီကသိရပါတယ်။ဒါအပြင်လေရင်ကွင်းကိုသိမ်းပြီးဝင်လာတဲ့မြောက်ပိုင်းမဟာမိတ်တပ်တွေနဲ့လာရှိုးအရှိမြောက်တိုင်းစစ်တပ်တွေအတွက်ဂရင်တရားစစ်စေးုံမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကြားမှာတိုက်ပွဲပြင်းထန်ခဲ့လို့လည်းသိရပါတယ်။အဲဒီနောက်မှာတော့စေးုံမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာကစင့်ကလျားနဲ့ဆုတ်ခွာထွက်ပြေးသွားတယ်လို့လည်းသိရပါတယ်။အဲဒီတိုက်ပွဲမှာစစ်တပ်ဘက်ကသေဆုံးသူမြတ်ပြခဲ့ပြီးဒဏ်ရာရှိသူစစ်သားအများပြားလည်းရှိတယ်လို့သိရပါတယ်။လက်ရှိစစ်ကောင်စီတပ်တွေဟာလက်နက်ခဲယံနဲ့ရိတ်ကလုံလောက်မှုမရှိတော့ဘူးဆိုတဲ့သတင်းပေးပို့မှုတွေကိုရှိနေပြီးရေချောင်းပစ်ကူကလွှဲရင်အခြားကုန်းလမ်းကနေစစ်ကြောင်းရောက်ဖို့မလွယ်တဲ့အခြေအနေဖြစ်နေတယ်လို့စစ်ပဲ့သတင်းမြစ်ကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောပြပါရယ်ရန်ကုန်ခေတ်သစ်သတင်းဌာနကမြောက်ပိုင်းမဟာမိတ်တပ်သတင်းတွေစီကိုဆက်သွယ်မေးမြန်းရမှာတော့စစ်ကောင်စီတပ်ကလေရင်နဲ့ကျဲချထားတဲ့ရိတ်ခါနဲ့လက်နက်ခဲယံတွေကို MND တပ်တွေကလက်ခံရရှိခဲ့လို့လည်းသိရပါရယ်ရှင်ကဲနော်ဒီပြင်ကနေရိတ်ခါတွေပို့လို့ပြန်လို့လေရင်နဲ့ပို့ပေးတယ်ပေါ့နော်ဒါပေမဲ့သူတို့စီမရောက်ဘဲနဲ့ MMD အဖွဲ့ကိုအလူပေးလိုက်တယ်ပေါ့နော်ဗျဟုတ်ပြီကျွန်တော်တို့တရင်တဲ့ပုံထက်နားထောင်ကြည့်အောင်နော်ရခိုင်ပြည်နယ်တရင်တဘောက်ကိုတက်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်ဂွားမြို့ကရေတပ်စခန်းတွေနီးပြည်သူတွေဖြတ်တန်းသွားလာတာတွေမပြုလုပ်ဖို့နဲ့ကြန့်ရှိနေတဲ့စစ်စခန်းတွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားတော့မယ်လို့ AA ကဩဂတ်လ1ရက်နေ့မှာသတိပေးချက်ထုတ်ပြန်လိုက်ပါတယ်။သတိပေးချက်ထုတ်ပြန်တော့တက်တော်ကတန်တွဲမြို့ကဖက်စစ်စစ်ကောင်စီရဲ့တက်စခန်းတွေအားလုံးနဲ့ငပ်ပလီ40တန်တွဲဟိုတယ်ဆိုအပါဝင်နေရာအများစုကိုဇူလိုင်လ16ရက်နေ့မှာအပြည့်သက်သိမ်းပိုက်ထားခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ညပြင်ဂျိတ်တော့အပါဝင်စစ်တပ်ကသူတို့လက်လို့ဆုံးရှုံးထားခဲ့ရတဲ့စခန်းတွေနဲ့တန်တွဲမြို့ကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကောင်စီတပ်သားတွေကအရက်သားအယောင်ဆောင်ကစစ်အင်အားထပ်မံဖြစ်တည်နေသလိုမောင်ရွှေလေးရေတပ်စခန်းနဲ့ဘင်္ဂလားပင်လယ်ပြင်မှာတက်ဆွဲထားတဲ့ရေတပ်စစ်သည်မော်တွေကလည်းလက်လက်ကြီးပစ်ကူပြီးထိုးစစ်ဆင်ဖို့ကြိုးပမ်းနေတဲ့အတွက်ကြောင့်တိုက်ပွဲတွေဆက်လက်ပြင်းထန်နေရလို့လည်းအေအေကထုတ်ပြန်ထားပါဗျ။လာတို့ဂွားမြို့ကစစ်ကောင်စီရဲ့အခြေဆက်စခန်းတွေအပါအဝင်သိမ့်ပတ်ရန်ကြန့်ရှိနေတဲ့စစ်စခန်းတွေအလုံးကိုလည်းအရခတက်တော်ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့ရခိုင်တက်တော်အေအေကတတိပေးထားပါဗျ။ကဲနောက်ထပ်သတင်းတစ်ပုဒ်နော်မန္တလေးတရင်တဘောက်ကိုတက်ဆက်ပေးကြပါမယ်။မန္တလေးတိုင်းမြစ်သားမြို့နယ်ရှမ်းတငယ်ကျွရကလက်နက်ကန်အုပ်ချုပ်ရေးမှူးဝန်ထောင်ကိုပြစ်ခတ်တိုက်ခိုက်ရကပွဲချင်းပြီးတည်သွားကြတယ်လို့ကျောက်ဆယ်ရုံးချင်းအာမီတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြပါရယ်။မနေ့ကမြစ်သားမြို့နယ်ရှမ်းတငယ်ကျွရအကြက်ဖက်စစ်တပ်ခန့်လက်နက်ကန်အုပ်ချုပ်ရေးမှူးဝင်းမောင်ဟာမြစ်သားမြို့ရဲစခန်းကနေနေအိမ်ကိုပြန်လာစဉ်တွင်ရှမ်းတငယ်ကျွရနေတော်လင်းတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ရကနေပွဲချင်းပြီးတည်သွားကြတာလည်းဖြစ်ပါတယ်။အုပ်ချုပ်ရေးမှူးဝင်းမောင်ဟာအကြက်ဖက်စစ်ကောင်စီပေးထားတဲ့လက်လော့ပစ္စတိုကိုကန်ဆောင်ကတရွာလုံးကိုလော့စပီကာနဲ့အော်ဟစ်စင်ခေါ်တက်တယ်လို့စစ်ကောင်စီအလိုကျပြည်သူတွေကိုဖိနှိပ်သူလည်းဖြစ်တယ်လို့သိရပါဗျ။အဲဒီကံမှုကိုကြောက်ဆယ် Revolution Army နဲ့ကြောက်ဆယ် KDDF တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ကြောက်ဆယ်ခရိုင်တွင်အုတ်ချုပ်ရေးမှုတွေအနေနဲ့လည်းမနှုတ်ထွက်ပဲအကြက်ဘက်စစ်ကောင်စီအလိုကျဆောင်ရွက်ပြီးပြည်သူတွေကိုအနိုင်ကျင့်နေမယ်ဆိုရင်ဆက်လက်တိုက်ခိုက်သွားမှာဖြစ်တယ်လို့ပြည်သူတွေနဲ့ပူးပေါင်းကြဖို့ကိုလည်းမြစ်တာရက်ခိုင်အပ်တယ်လို့ကြောက်ဆယ် Revolution Army အဖွဲ့ကတာဝန်ရှိသူကပြောပါတယ်ရှင်။ကဲနော်စစ်ကောင်စီတက်ကပေးတဲ့လက်လုပ်မိကျုံမောပြတဲ့နဲ့လူဘဝဝနဲ့တရားပေါ့နော်အခုတော့မရှိတော့ဘူးနော်မျိုးစားဖြစ်သွားပြီ
ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะရဲဘော်ရှမ်းလင်းနဲ့ဆရာလေးမြတ်ကျွန်တော်တို့ပြောထားတဲ့သတင်းတွေတည်းကကောက်နှုတ်ပြီးတော့ကျွန်တော်ပြန်ပြီးတော့တင်ပြပေးချင်ပါတယ်เนาะအဲ့တော့တို့ဘာပြောလဲဆိုတော့ကျွန်တော်တွားပြီးကြည့်လာเนาะ Now to Google Timing 3 2 1 Go Moment So Okay So我們說奧巴的招呼我們可能不贏不怕進呢那個တော့ကျွန်တော်တို့ DNA တက်ဖွဲ့ဝင်နေねကျွန်တော်တို့ပြည်သူ့ကာကွယ်ရေးတက်ဖွဲ့ဝင်နေရဲ့ကြီးမားတဲ့အောင်ပွဲတွေ့မြောက်များကြီးတဲ့ကအခုဖြစ်ပါတယ်ဗျဟုတ်ကဲ့ပါနောင်ချိုးဘုတ်ကုတ်တိမ့်ပြီးတဲ့အချိန်မှာတရားမြောက်ပြီးတော့တိမ့်လိုက်တဲ့ကျွန်တော်တို့ရဲ့မျိုးတိမ့်တိုက်ပွဲကြီးဆိုတော့ဒီမျိုးတိမ့်တိုက်ပွဲကြီးကိုရပောင်းတော့များစွာစင်ွေးခဲ့ရစင်ခဲ့ရတာဒိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲဘော်တွေအကြောင်းစစ်မြေပြည်ဒွင်းနေနဲ့ပတ်သက်ပြီးတော့ပြောပြနေတာကျွန်တော်ရဲ့မိဘတွေကျွန်တော်တို့တကွာလုံးမှရှိတဲ့ဓမ္မပတ်တော်သားတွေအားလုံးရဲ့တူးချင်းစီတိုင်းရဲ့ကိုကြီးထောက်ပံ့ဖို့တိုင်းဖို့တိုင်းဘလောက်ထိအရေးပါလဲဒီအပိုင်းမှာကျွန်တော်တို့မိသွေးကမိသွေးအိတ်တွေကြောင်းကောင်းသွားတာကျွန်တော်ပြောတာဆိုတော့သူတို့ရဲ့အလောင်းတွေကလည်းဒီလိုမကောင်းချုပ်လို့မကောင်းသင်ရမဲ့ဖင်ရပြောင်းတို့လို့တန်လန်းအတူအပြက်တွေဆိုတော့အဲ့ဒီဗီဒီယိုဖိုင်ရုပ်တံတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဖိခဲ့ပြီးသားပါကျွန်တော်ရဲ့မိဘတို့ဒါပေါ်နှလုံးမကောင်းတဲ့ကျွန်တော်ရဲ့ညီကိုကျွန်တော်ရဲ့မိဘတွေပေါ့နော်ဝင်းအောင်ချစ်ချစ်တဲ့နေရာမှာသတိထားပေးပါကျွန်တော်တို့ကတော့သက်သေနေတကွာတင်ပြတာကျွန်တော်ရဲ့မိဘတွေဒီလိုသက်သေနေတကွာတင်ပြနေတာတောင်မှဘောငုံဘောကိုက်ဘောရက်နေတဲ့အဖွဲကအိန္ဒိယကပုံပေါင်းပြီပါကျွန်တော်ရင်မိပါတယ်ကျွန်တော်တို့ရှင်းပြရတာလေဟိုဘယ်လိုဖြစ်တော့အားရီလဲ6ဒါပေမဲ့လည်းပဲရှင်းပြရမှာကျွန်တော်တို့ရဲ့ဒါပေါ့နော်ဒါပုံစံပေါ့ဗျာဘာဖြစ်လို့လဲသူတို့ဒိန်လို့မရဘူးသူတို့ကိုဒိန်ခွင့်လည်းမပေးတော့ပြီးတော့သူတို့အလှည့်လဲကျွန်တော်တို့ကပေးတော့မှာမဟုတ်ကျွန်တော်တို့ပြောပြီးသားဒီတိုက်ပွဲကကျွန်တော်တို့အသက်ဟုတ်ပြီဒိန်နဲ့သူကဒိန်သားပေါ့ဗျာသူတို့ပြောနေတော့သတင်းမီဒီယာကြီးကျွန်တော်တခါတခါကြရင်ဆိုရှယ်ပေါ်မှာပေါ့နော်ဒါသူတို့တွေပေါ့နော်မီဒီယာလုပ်ငန်းတွေလုပ်နေတဲ့အကြမ်းဖက်ဖက်စစ်အောက်မှာရှိနေတဲ့အကြမ်းဖက်ဖက်စစ်ကိုမလိုက်ရက်လိုက်ကြိုက်လိုက်ငုံလိုက်လုပ်နေတဲ့သူတွေဘာချောက်မှားမှန်သိနေရဲ့နဲ့ပြီးတော့လိန်နေတဲ့သတင်းတွေသတင်းမသတင်းထုတ်တွေကိုဘာချောက်လုပ်နေတာလဲဆိုတော့ကျွန်တော်တူရဲ့စဉ်းစားတာကျွန်တော်တူရဲ့အမြင်ပေါ့ဆိုတော့သူတို့ဟာကြည့်စရာအကယ်တမ်းတော့နိုင်ငံရှိကျွန်တော်မိပါမာလာဂျပူအုပ်စုပြေးမယ်ဆိုရင်ရုရှားကိုပြေးကောင်းပြေးနိုင်ဒါပေမဲ့တရုတ်ကတရုတ်ကိုပြေးမယ်ဆိုရင်တရုတ်ကလက်ခံပါပါမလားဆိုတော့သူတို့မှလည်းပဲပြေးစရာနိုင်ငံကတိတ်မရှိဘူးဗျာဒါပေမဲ့သူအောက်မှသူ့ရဲ့ဘောကိုရက်နေတဲ့အတိုင်းဝိုင်းကဘယ်ကိုပြေးမလဲကျွန်တော်မိပါဆိုတော့သူတို့ပြေးစရာရေးမရှိဘူးတကွာလုံးမှရှိတဲ့ဓမ္မပတ်တော်သားတွေကလည်းပဲလုံးဝကိုလက်ခံဟုတ်ဘူးကြည်ကြည်တော့လူပတ်ဝန်းကျင်လူအတိုင်းဝိုင်းမှာလူရုပ်ပုံပါတယ်ကွာနေရာမရှိဘူးဗျာဒါကြောင့်လည်းပဲသူတို့ကချင်းငုံပြီးတော့သူတို့ရဲ့အဘတွေရဲ့ဘောကိုနောက်ဆုံးချိန်ထိမရင်းနဲ့ငရဲကိုဆင်းဒါကြောင့်လည်းပဲအခုချိန်ကြည့်လိန်ညာသတင်းတွေကိုထုတ်ပြန်နေစေဒါပေမဲ့လည်းပဲကျွန်တော်တို့ကရုပ်တန်းဗီဒီယိုမှတ်တမ်းစစ်တီနဲ့စတိတိကျကျကျွန်တော်တို့ကပြန်ပြီးတော့တင်ပြနေချင်းဖြစ်ပါတယ်ဟုတ်ပြီmobile leader scan ကညဆန် leader scan ကို ATR 72Y8 focus 70နော်ပါနော်မိပါကျွန်တော်ရဲ့ video အောက်တစ်ခုမှာကျွန်တော် focus 70 main online ထွက်ပြေးရင်စီးဖို့အတွက်ဝယ်ထားတဲ့ focus 70ဒေးရင်နှစ်စီးရှိတဲ့အကြောင်းကိုကျွန်တော်အရှိပီတွေမှာတင်ခဲ့ပြီးတယ် focus အကြောင်းပြောလို့ဟုတ်ဒီလိုမျိုးနေရှင်တွေနဲ့အကြမ်းမဲ့ passive ခွေးတွေကိုအင်အား200ပို့လိုက်တဲ့စစ်ကူစစ်ကြောင်းကြီးအဲ့ဒီစစ်တောင်းကိုဦးဆောင်တဲ့သူကရလာခတိုင်မူဘုံမူချုပ်တန်ထွန်းအောင်ဟုတ်ကဲ့ကျွန်တော်အရှိမပြောပြီးပြကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေနဲ့တော်လန်သောညီအကိုတွေကလက်ရှိကာလမှာစစ်ရေးနိုင်ငံရေး ID နီးပညာတွေနဲ့နီးပြူဟာတွေပါအကုန်ပူးပေါင်းပြီးတော့စစ်စင်ရေးစင်တွင်းနေတာဆိုတော့သူတို့စစ်ကူပလိုက်တဲ့စစ်ရှင်တန်းခွေးအကောင်20ကိုလမ်းမပေါ်မှာမိခွေးဖောက်လိုက်တဲ့ညီခွေးညီမကောင်းရှုမကောင်းအဲ့ဒီမှာ
မိသွေးထုံးဖြစ်သွားတာကအယောက်30အတူအပြက်ဖွာလန်းကျိုးပဲစုံပြက်တက်အယောက်40ဆိုတော့အဲ့ဒီမှာခွေးပြေးဝက်ပြေးကစင်ကလျာပြေးခွေးအော်ဝက်အော်ပြီးတော့ရှိရှိသမျှအရက်မျက်နာတွေကိုခွေးကြီးခွေးတန်းပြေးနေတဲ့သူတွေကိုလည်းဆက်လက်ပြီးတော့ချိန်မုံတိုက်ခိုက်မုတ်ချိတ်ပြီးစေဆိုတော့ကျွန်တော်တို့ကလက်ကျန်စခွေးတွေဖပင်းနေတဲ့ဒါမှကျန်တဲ့သူတွေကိုကျွန်တော်တို့ကကပ်ပြီးတော့နောက်ကနေမလိုက်ပြီးတော့ချိန်မုံနေတဲ့အတွက်တည်င်းတွေကိုအချို့အရာတွေချန်ပြီးတော့ကျွန်တော်တို့ကကျွန်တော်မိပါတွေတားတာဆိုတော့ဒီအချိန်တွေကိုတစ်ဖက်ကဘောဘောမနေတဲ့အမားရဲ့မီဒီယာအတိုင်းဝိုင်းကဒါကအိန္ဒိယဘက်ကပုံအောင်တွေပါဆိုတော့ကျွန်တော်ရေမိပါတော့ကျွန်တော်ဗီဒီယိုကွန်မန့်မှာကျွန်တော်တို့ကိုဘယ်လိုရှင်းပြကြမလဲဆိုတာလေးကိုဖြစ်မနေရေးပေးခဲ့ပါထအောင်ရေးပြမှာမကျန်ထုံးဝင်လာဖို့ရှိဘာကြောင့်မင်းကဒီစကားပြောလဲဆိုတော့တော်လိုင်းအစိုးရကြီးဖြစ်တဲ့မြို့သားညီညီအစိုးရဝန်ကြီးချုပ်ဝမ်ဝင်းခိုင်နန်းကလည်းမန္တလေးကိုတော်လိုင်းထိုးစစ်ဟာမကြခင်ရောက်ရှိတော့မှာဖြစ်တဲ့အတွက်မြို့ပြနေပြည်သူများတတိပူရီရနေနေကြပါရဲ့မိမိရဲ့တက်ဆိုင်ရာအရေးကြီးဆိုင်ရာအစားတိုင်းများကိုတပါးရင်းသိရှိထားကြပါရဲ့သတိတမန်ညံမြေကတုတ်တဲ့သူအသက်ကိုညံဆောက်ဥစ္စာကိုကန်ဆောက်ဆိုခဲ့တယ်ညံပညာဖြစ်စစ်ပွဲရမှုရှောင်ရှားကြပါရဲ့ဆိုတဲ့အချက်ကိုလည်းမနေ့ကပြောတာကြားပြီးရပြီဖြစ်ပါလေဒီအရေးပဲလားကဆိုတော့မကဘူးပြကျွန်တော်တို့မိုးမိတ်so out မုံမိတ် so out ကိုပြောလို့ရတဲ့အခြေအနေတစ်ခုမုံမိတ်မျိုးကိုတိတ်လိုက်မိမျိုးမုံမိတ်မျိုးကိုတိတ်တဲ့အချိန်မှာတပြေမန်းနေတဲ့အကျိုးရပြမုံမိတ်မိုးကိုတကြောလုံးဆိုတော့တပြေမန်းနေအကျိုးဆိုခြင်းဟာတပြေကလေးတစ်ခတ်ဒီလူကဝေးတက်နေတိုင်းသားအိယာကိုပေးတာဗျဒါပေမဲ့ဒီကျိုးဆိုမှုဟာပြည်သူ့ကော်မတီနဲ့တိုင်းသားအိယာဝေးနှလုံးသားနဲ့အောင်စိတ်ကိုဘလောက်မြင့်ပြီးပေးလိုက်နိုင်လဲဆိုတာကိုကြီးမင်းတို့မြင်ကြပါတယ်။ဒါကြောင့်မို့ပြည်သူ့ကော်မတီတက်မတော်ကတီတော်ဝင်တိုင်းဝင်တိုင်းမြို့သိမ့်ပြီးတိုင်းမြို့သူမြို့သားတွေကတပြေကက်နဲ့ကြုံကြပါလို့ကြောင်ထက်ခါထက်ခါတိုက်တွန်းပြရတယ်။ဒီလိုကြုံဆုံမှုဟာဖက်စစ်တက်ဖက်စစ်တက်ကိုစိတ်ပိုင်းဆိုင်ရာအလဲလဲအပြူပြူဖြစ်စေပြီးမင်းတို့ငါတို့မုန်းနေတဲ့ PDF ကိုငါတို့ချစ်တော့ကဘာကြီးကိုပြသလိုက်တာဖြစ်တဲ့အတွက်ဖက်စစ်တိုက်အတင်းနှလုံးကိုအဲ့နဲ့ထိုးတဲ့ကိတော့တဆက်ဆက်ခါနာကျင်တော့ကျွန်တော်တို့ပြည်သူတွေရဲ့အပြုံးတွေကျွန်တော်တို့ပြည်သူကော်ဝေးတက်မတော်သားရဲ့အပြုံးတွေဟာဂျန်သူဖက်စစ်တက်ကိုတတ်နေတာအတူပါပဲထို့မန္တလေးကိုစစ်မြေနာဖွင့်ပြီးထိုးဝင်လာမယ်ဆိုရင်ကျွန်တော်တို့မိတ်ထီတာကိုမျိုးစားကြရတယ်မေဒီလာမြေပြန့်လွင်ကြီးတခုလိုရဲ့ခံစင်ရင်းဖြစ်ပါတယ်။မမကြီးစစ်ပွဲအရရမှာမေဒီလာလွင်ပြင်ဟာမြေပြန့်ဒေတာရဲ့အဓိကခံစင်ဖြစ်မြင်းဖြစ်အစုံဖြစ်ပေးရနေရာတခုဖြစ်ခဲ့ပါတယ်။မေဒီလာဟိုဘက်ကသွားရင်တာစီယမေသိချောပွဲယမေသိဒီဘက်မှာနေပြီးတော့တကုံပြင်းအစကြီးတက်တွေကြီးပဲစစ်ဘက်ဆိုင်ရာနေမြင်ကြီးတခုဖြစ်တဲ့အတွက်မေဒီလာကို view site ကမှဖြစ်တယ်။တစ်ဖက်ကမုံရွာနာမခကိုလည်းကျွန်တော် view site ရအောင်ဖြစ်ပါတယ်။တဖက်မှာမကွေးလေဒါစကန်ဌာနချုပ်နဲ့မိတ်ဒီလာလေဒါစကန်ဌာနချုပ်ကမျက်ဝင်လာမယ့်လေချောင်းရံကိုလည်းကျွန်တော်တို့ဒီမဆိုင်အောင်ဖြစ်ပါစင်မြအူဟာမန္တလေးကိုရောက်ပြီးဖြစ်တဲ့အတွက်ပညာရှိသတိဖြစ်ခဲ့ဆိုတဲ့ကဲလို့တိုင်းသားအိယောက်ကိုတက်မြားနဲ့တော်ရင်တက်မြားသတိမှုပြီးအောင်ကျွန်တော်တက်ဆိုင်အောင်ဖြစ်ပါမကွေးလေဒါစကန်ဌာနချုပ်နဲ့မိတ်ဒီလာလေဒါစကန်ဌာနချုပ်မိတ်ဒီလာကတက်မြို့ဖြစ်တဲ့မုံရနာမခရှိဒါကြောင့်မန္တလေးကိုဝင်မယ်ဆိုရင်လက်ရှိကျွန်တော်ပြောပြတဲ့အခင်းချင်းတွေသတိတရားရှိကြပါစေ။ဒီကနေ့ဖက်စစ်တဲ့စစ်ကူလမ်းကြောင်းမှာစင်ကူမရရပတိန်ကြီးကတကြောကိုဟန့်တားနိုင်မှုအတွက်ကြောင်မြောင်းကိုစီရင်ချော့စက်ချော့စီဆိုင်ရောက်လို့ကျွန်တော်ပြောတာ။ဒါကြောင့်မို့မန္တလေးကိုကာဖို့တဲ့နှီးပေါင်းစုံနဲ့ဖက်စစ်တဲ့ဟာစူးစမ်းမှာဖြစ်ပါတယ်။အလဲမတိုင်းစစ်ဌာနချုပ်ပါထောက်မြေပြင်မှာကြောင်းရုံတုံလုံးနေရပေမဲ့ဖက်စစ်တဲ့ရဲ့မိသားစုအကျိုးစီးပွားတစ်ခုတည်းနဲ့သူတို့အသက်
တွေပေးမလားမပေးမလားဆိုတာကိုလည်းဆုံးဖြတ်နေကြပါရမခလို့အဖြစ်မဆိုးချင်ရင်တော့မြန်မြန်လက်လက်ချလို့ပဲကျွန်တော်ကဒီနေရာကနေပြောချလို့ဒါစီးဆိုင်တာတုံးသက်ချက်ဖြစ်ပြီးတော့နိုင်ငံရေးဆိုင်ရာတုံးသက်ချက်ပိုင်းသတင်းပိုင်းကိုကြည့်တုံးညီရမလာတယောက်ပါဒီကောက်ပွဲလုပ်နေဟုတ်တယ်ဒီငယ်အင်းရည်တဲ့နေရာတွေမှာလုပ်နေဆိုပြီးတခါစိတ်ဘူးရှင်ဒီကောက်ပွဲလုပ်ဖို့ထက်ကျွန်တော်ဘယ်နိုင်ငံကိုပြင်းရင်ကောင်းမလဲဆိုပြီးကာလုံအစည်းအဝေးမှာပြောရမှာမရောပါဘူးပြင်းရင်ပြင်းမပြင်းရင်လက်ပြန်ကြိုးတုပ်ပြီးဒီလူကမျက်နှာချီတုပ်ရိုက်တဲ့ဖြစ်ခံစားရမှာဖြစ်ပါလေအာနာရှင်လူတစုထံတီတီကြကြပြင်းစကားပေါလို့ပါတယ်ဒီတော့ကအမျိုးသားညီညွတ်ရေးအစိုးရနဲ့ကွာတော်လိုက်အင်အားစုပေါင်းဖြစ်ပေါ်လာမဲ့နိုင်ငံရေးစီရေးတွေကိုအမျိုးမျိုးကြီးကြီးနဲ့ကောင်တာပြန်ပစ်နိုင်အောင်ပြန်ပြီးတော့ကွတ်စီကစားနိုင်အောင်မျက်ချီမပြတ်စီပဲအစဉ်တစိုက်ဆောင်ရွက်ကြဖို့လိုပါနောက်တစ်ချက်ကမြို့သားညီညွတ်ရေးအစိုးရလို့တော်လိုင်းအစိုးရလို့ပုဂ္ဂိုလ်ကိုတာဝန်ယူရတဲ့ပုဂ္ဂိုလ်များဒီအချိန်ဟာတော်လိုင်းရေးအထောက်အထိတ်ကာလတစ်ခုလို့သတ်မှတ်ထားပြီးတော်လိုင်းရေးပေါ်မှာတရားရာခိုင်နှုန်းအာရုံစိုက်ရအောင်နံပါတ်1အာရုံစိုက်ရုံကတတိုင်းလူကပြည်သူလူထံခိုင်မာတဲ့ဂတိကဝိအာမခံချက်တွေနဲ့တော်လန်ရင်းနဲ့ပြည်ပြည်တသားတွေဖြစ်အောင်ဆောင်ရွက်ကြရအောင်ဥပမာပြည်သူလူထုကြီးခင်ဗျာကျွန်တော်တို့တော်လန်ရင်းအောင်မြင်ပြီးတော့လို့ကျွန်တော်တို့တော်လန်ရင်းအစိုးရနဲ့တကွာဈာကလာအပြင်ပြည်ပွားပြီးဘာညာအစိုးရတက်ရောက်လာခဲ့ကုန်စင်းတို့နဲ့ဤကဲ့သို့မကြီးမြင့်အောင်ဆောင်ရွက်ဒေါ်လာဈေးရွှေဈေးထိန်းချုပ်ဆောင်ရွက်ပြီးစက်သုံးစီနဲ့စောင်းစီတို့ကိုတော့ကြီးအောင်စနစ်မဖြစ်အောင်တန်းတူညီမျှဈေးကွက်ဖွင့်ပြီးရှင်ပြန်ဆောင်ရွက်ပြီးပြီလုပ်ငန်းရှင်များမှလည်းလက်ရှိ NUG အစိုးရအခွန်များဆောင်ရွက်လိုအပ်ပြီးအခွန်ငွေများတက်မှတ်အခွန်ငွေများသည်ကျွန်တော်တော်လိုင်းအောင်မြင်ပြီးနောက်ဖရယ်ပြည်တော်စုအစိုးရပေါ်ပေါက်လာပြီဘာလို့ဝေဘာလို့ခုကွင်းလို့ခွင့်ဆိုရဲအပြန်အလှန်ဂရိအာမခံချက်မျိုးတွေနဲ့ကျောင်းသားတွေတဲ့အာမခံချက်အလုပ်သမားတွေတဲ့ဂရိကုံဝေးပြည်သူလူထုထံဒီလိုဝမင်းရဲ့တနက်နေ့ပြန်ချိန်ချမှုမဖြစ်ရပါဘူးဆိုတဲ့ဂရိကဝိတ်တင်နဲ့တော်လန်ရင်းနဲ့လူလူရေတွေကသသားတဲ့ဖြစ်အောင်ဆောင်ရွက်ထားမှတန်ခါကြောက်နေဒီကလာဟာပယောဂတွေဝင်လာပြီငါလူလူဒီပတ်ပတ်နေမှာကျွန်တော်တို့နိုင်ငံရဲ့ကိုကျိုးစွန့်တော်လန်မှုအမျက်ထုတ်အကျိုးစီးပွားရှာပေါ်လစီကစားမဲ့လူအစင်းလေးဆောင်ဆိုင်နေလေဒါကြောင့်မို့ရှုတော့ဘောင်းဆောင်ကတုံးတက်ရမယ်ဘတ်ပေါင်းဆောင်ကကြည့်ရှုရမယ်လူလူနဲ့တော်လိုင်းတက်တယ်နဲ့တွေ့ဆုံဆွေးနွေးစကားပြောရမယ်အမျိုးသားညီညွတ်ရေးအစိုးရဟာဘတ်အသီးသီးမှရှိတဲ့တော်လိုင်းအင်အားစုတွေကိုစုစည်းရမယ်တမတာကျွန်တော်တို့အမျက်ထုံးမဲ့တာဝါလို့တိုက်အန်တုဒီကနေ့ပဲထပ်ပြီးတောင်ကိုရီးယားမှာတရုတ်နိုင်ငံတန်ယုံကိုစာပြတကမ္ဘာလုံးတရုတ်နိုင်ငံတန်ယုံနေစံနာပြဝဲဖြစ်ကိုဖြစ်လာလိမ့်မယ်လို့ကျွန်တော်ပြောရင်ငါတို့မျိုးတော်လိုင်းရေးကိုနိုင်မှုမပြောနဲ့ထိပါဖို့စိတ်ကူးတော့မရင်နဲ့လို့မင်းအောင်လိုက်စိတ်ကောင်းဆောင်စုဖို့ဒီနေရာကတိတိကျကျတည်ပြီးကိုအတက်ကိုစောင့်ရှောက်ကိုလာကျိုးသာကြာတော့မင်းအောင်နိုင်တဲ့စစ်ကောင်းဆောင်တစုကိုတက်ကိုကာဝင်နိုင်ဖို့လားကျိုးသာပါတွေ့ဝေးမှန်တွေ့ဝေးစဉ်းစားနေစရာမလိုတော့တွက်ချက်နေစရာမလိုတော့နေဦးတော်ရဲ့အထုတ်အထိတ်ကာလမှာအောင်မြေကိုနေပြီးအောင်စီတော်ရွံ့အောင်လန်းတော်ကိုကင်ဝင်လာမယ်ပြည်တော်ဝင်မဲ့တော်လိုင်းတက်တော်ရင်ကိုကြုံဆုံဖို့တာအစဉ်သည့်ပြင်သားကြတော့လို့ပြောကြရင်
ဒီနေ့ညတော့ပြေးတော့ပဲအားလုံးကျေးဇူးတင်